ကျင့်ညာအထုတ်တဲ့ယောဂီတွေလည်းရှိနေမယ်။အဲမကျင့်မကြာမအထုတ်တဲ့ပုဂ္ဂိုလ်တွေလည်းရှိနေမယ်။အဲဒီတော့တရားဓမ္မများအခုဥပဇင်းကဝင်ခံပါတယ်။စာလိုတော့ဘာမှမသိ။အဲဒီတော့စာလိုမသိတာအခုတရားဓမ္မများဥပဇင်းဤဌာနကယထားတဲ့တရားကိုအဲတရားဓမ္မများဖောက်တယ်ချ။အဲဒီတော့စာလိုကတော့ဘာမှမသိ။အဲဒီတော့ခန္ဓာကတရားကတော့သိပါတယ်။အဲဒီတော့အခုတရားဓမ္မများခန္ဓာကတရားကိုဥပဇင်းကတရားဓမ္မများဟာဖြင့်
များကြီးပဲကျင့်ညာအားထုတ်ကြပါလို့ဦးဇင်းကတိုက်တွန်းပါအဲကျင့်ညာအားထုတ်တဲ့ပုဂ္ဂိုလ်မှသာလျှင်ဒီသာသနာကြီးကိုတည်နိုင်ကြမယ်အဲမကြင်မကြမအားထုတ်တဲ့ပုံကိုကြပြီဆိုလို့ရှိရင်ဖြင့်ဒီသာသနာကြီးနဲ့လွဲကြတယ်အဲ့ဒီတော့ဒီသာသနာကြီးကိုမိအောင်တက်ကြဒီသာသနာနဲ့လွဲသွားပြီဆိုလို့ရှိရင်မဟာအလွဲကြီးလွဲကြတော့မယ်အဲ့ဒီတော့ဒီသာသနာကြီးနဲ့မိအောင်တက်ကြပါလို့အဲ့ဒီလိုဦးစင်းကပြောတယ်မှာအဲ့ဒီတော့တရားဒဂမများသာသနာရဲ့ဓမ္မတာရဲ့ရှိပါလေသာသနာရဲ့ဓမ္မတာရဲ့ဆိုတဲ့ဥစ္စာကဓမ္မတာဆိုတဲ့ဥစ္စာကသာသနာဘကလုတ်တဲ့လုပ်ငန်းစဉ်ဟာဓမ္မတာလို့ခေါ်ပါလေ။အဲ့တော့သာသနာဆိုတာကအခုဂေါရမမြတ်စွာဘုရားသာသနာတော်ကြီးနောက်ပြီဆုံးသာသနာဖြစ်တဲ့အချိန်မှာအဲနောက်ပြီဆုံးသာသနာမှာအခုသမထဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ကြတော့သာသနာဝင်ပုဂ္ဂိုလ်ဖြစ်ပါလေ။ဘာကြောင့်သာသနာဝင်ပုဂ္ဂိုလ်ဖြစ်တယ်လဲ။ तू ကအမှန်မြင်ပြီအမှန်သိအမှန်မြင်ရမှာကဘာလဲအမှန်မြင်အမှန်သိရပါကယုံနာကိုမြင်အဲ့တော့တရားဒဂမများအမှန်သိရမှာကမြတ်စွာဘုရားကုရုဏ်မြတ်ကြီးကလည်းအထင်ရှားကြီးဟောထားတယ်အသိတလုံးအမြတ်ဆုံးတယ်အဲ့ဒီလိုဟောထားအသိတလုံးအမြတ်ဆုံးဘယ်ဟာကိုသိမလဲရှိတာကိုသိမလားမရှိတာကိုသိမလားအဲ့တော့ရှိတာကိုသိကြရတယ်မရှိတာကိုမသိကြမရှိတာကပညာရှိတာကပရမယုံနာအဲရှိတာကိုသိကြရတယ်မရှိတာကိုတော့မသိကြဘူးမရှိတာကိုသိလိုက်ပြီဆိုလို့ရှိရင်ဖြင့်တရားဒဂမများအပယ်ထင်းကြတယ်အပယ်ထင်းမှာကတော့တရားဒဂမများအမှန်သိတဲ့ပုဂ္ဂိုလ်မှသာလေအပယ်လွတ်မယ်အမှန်မသိတဲ့ပုဂ္ဂိုလ်ကြတော့အဲတရားဒဂမများအပယ်များလွတ်မယ်ထင်ကြလားဘိဒကသုံးပုံနှုံငုံဆောင်ထားအောင်အပယ်များလွတ်မယ်ထင်လားအဲ့တော့ဘိဒကသုံးပုံနှုံငုံဆောင်ထားအောင်တော့
အပယ်လွတ်မလားတဲ့မလွတ်ပါဘူးမြတ်စွာဘုရားကလည်းမဟောဘူးဘာကြောင့်မဟောသလဲတဲ့ပိဋကသုံးပုံနှုံငုံဆောင်ထားလို့နတ်ပြည်သွားတယ်လို့မဟောဘူးပြမား20တက်တယ်လို့လည်းမဟောဘူးဘာကြောင့်မဟောသလဲတဲ့ယုံနာမသိဘူးခန္ဓာကိုယ်ဘောကသဘာဝသစ္စာကိုမမြင်လို့သမှုဓိသစ္စာသာသိတယ်သမုဒိသစ္စာတော့အဲပုပ်ပေါ်အပေါ်မှာသိကြတာကြီးအဲ့တော့သမုဒိသစ္စာပရမသစ္စာနှစ်နဲ့တွဲသိရအဲ့တော့ဓမ္မတာရဲ့သာသနာရဲ့နှစ်နဲ့တွဲသိရဓမ္မတာဆိုတာကတရားဓမ္မများသာသနာဘကလုတ်တဲ့လုပ်ငန်းစဉ်တွေဟာဓမ္မတာလို့ပေါ့ဓမ္မတာဆိုတာဘာလဲတဲ့ကံအလုပ်တွေကံအလုပ်တွေလုပ်နေတဲ့ပုဂ္ဂိုလ်ကြတော့ဓမ္မတာလို့ခေါ်တယ်ကံလုပ်တွေဆိုတာကအဲတော့ယုံနာကိုမသိဘူးဒါနနဲ့တင့်တိန်နဲ့သီလနဲ့သင့်တိန်နဲ့သမထနဲ့တင့်တိန်နဲ့ဘာဝနာနဲ့တင့်တိန်နဲ့အဲ့ဒါကသာသနာဘကလုပ်တဲ့လုပ်ငန်းစဉ်တွေအဲ့ဒီဟာကတော့အပယ်လွတ်မလာတဲ့ဘယ်တော့မှမလွတ်။ဘာကြောင့်မလွတ်တလဲတဲ့။ကာအလုတ်ကိုလှုပ်ထားလို့ကာအလုတ်ကိုမလှုပ်ထားတော့ညာအလုတ်မပါလို့ညာအလုတ်လုံမှသာသနာဝင်ပုဂ္ဂိုလ်ဖြစ်ကြမယ်။အဲဓမ္မတာအလုတ်တင်နဲ့တော့တရားဓမ္မများအခုသာသနာကြီးရှိတဲ့အချိန်ကမှအဲတို့လည်းပဲအလှူတွေပေးနေတာပဲအလှူတွေလုပ်နေတာပဲတို့လည်းပဲသီလတွေကြောင်းပွားပြီးရိုးရိုးတန်တာဥပုပ်စောင့်နေတာပဲအဲ့ဒီလိုများတော့တရားဓမ္မများမယူကြနဲ့အဲတရားဓမ္မများဓမ္မတာဒါနဓမ္မတာသီလဓမ္မတာဘာဝနာတဲ့ဓမ္မတာဒါနဓမ္မတာသီလဓမ္မတာဘာဝနာကအဲ့ဒါကံလို့ကံပေါ်တဲ့အချိန်ခါမှာသူကအကျိုးပေးအပယ်နဲ့များလွတ်မလားတဲ့ဘယ်တော့မှမလို့ဘာကြောင့်လွတ်မလဲတဲ့ခန္ဓာ၅ပါးယုံနာနှပါပြတ်တော့မယ်ဆိုတော့ပရမတ္ထသဘာဝယုံသဘာဝနာဖောက်ပြန်ပြီဆိုတော့ကိုယ့်ကိုယ်ကိုဆွဲတဲ့အတ္တဒိဋ္ဌိသက်ကာယအဆွဲအဲ့ဒီအဆွဲကနေအပယ်ပို့ရတာတရားဓမ္မများဒါနကအပယ်ပို့တာမဟုတ်ဘူးသီလကအပယ်ပို့တာမဟုတ်ဘူးသမထကအပယ်ပို့တာမဟုတ်ဘူးကိုယ့်ကိုယ်ကိုဆွဲထားတဲ့အတ္တဒိဋ္ဌိသက်ကာယအဆွဲကြီးကဘယ်ဟာကိုဆွဲတယ်လဲတဲ့ပုံကိုယ်တွေကကိုယ့်ကိုယ်ကိုဆွဲတာကများကိုယ့်ကိုယ်ကိုဆွဲနေတာဘာတွေဆွဲနေလဲတဲ့ပရမတ္ထသဘာဝယုံဓာတ်ကြီး၄ပါးရှိဒီဓာတ်ကြီးလေးပါးကိုစွဲနေလိုက်တဲ့အစွဲကကဘာလာဇန်တည့်ရဲ့တက်ကစွဲနေလိုက်တာမြတ်စွာဘုရားကိုရောမြတ်ကြီးကယူပဲခန္ဓာဝေရဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်နဲ့ခန္ဓာနာမ်ခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုံနာ၅ပါးမမြင်ရလို့မသိကြလို့မသိကြတော့အဲ့တော့ခန္ဓာ၅ပါးယုံနာ၅ပါးကိုမသိကြတော့ဓမ္မတာနဲ့ပဲတင်းတင်းခန္ဓာ၅ပါးယုံနာ၅ပါးပရမတ္ထသဘာဝယုတ်ကိုဖောက်ပြန်လာတဲ့အချိန်ခါမှာစွဲကတ်ကြတာဘယ်ဟာတွေစွဲလဲတဲ့ဒကာဒကမာများအခုဖေးကုနေကြဘယ်သေးတွေကုနေကြလဲတဲ့ဒကာဒကမာများအခုကံစိတ်ဥရုအာဟာရအကြောင်းလေးပါနဲ့ဖြစ်ပေါ်တဲ့ရုပ်ပါဖြစ်ဒီရုပ်နဲ့ဒီနာဟာကံပေါ်လာတဲ့အချိန်ခါမှာဒီရုပ်နဲ့ဒီနာဖြစ်လာဖြစ်လာတော့ဒကာဒကမာများဖေးကုနေတာဖေးကုမှားဘယ်သေးတွေကုနေကြလဲတဲ့ဒကာဒကမာများကံစိတ်ဥရုအာဟာရအကြောင်းလေးပါနဲ့ဖြစ်ပေါ်တဲ့ရုပ်ပါဖြစ်ရုပ်ဝေဒနာကိုဖေးကုတယ်အာဟာရဝေဒနာကိုသိကုတယ်ဥဒုရဲ့ဝေဒနာကိုသိကုတယ်နာမ်ဝေဒနာကြတော့ဘယ်လို့မှသိမကုဘူးအဲ့တော့တရားဓမ္မအများသိကုမှားနေကြသိကုမှားတာပေါ့ရုပ်ဖောက်ပြန်လာတဲ့အချိန်ခါမှာပထဝီဤလက္ခဏာသဘောတောင့်တင်းထုံကျင်လာပြီဆိုလို့ရှိရင်ဖြင့်ဆရာဝန်ခေါ်ပြီးတော့သိထိုးလိုက်တယ်ဟောတောင့်တင်းလာပြီပြေးသွားတယ်ရုပ်ဝေဒနာတော့သိကုတယ်အာဟာရဝေဒနာတော့လည်းသိကုအာဟာရဝေဒနာတခါပထဝီဤရုပ်ကိုအာဟာရရုပ်ကိုစားလိုက်ပြီဆိုရင်ပထဝီလွန်ခဲ့သွားပြီဆိုတောင့်တင်ပြီးခန္ဓာတကြီးအဲဖွဲ့စည်းပြီးတောင့်တင်လာပြီဆိုရင်ကြက်လာပြီဆိုလို့တင်းတောင့်လာပြီဆိုလို့ရှိရင်ဖြင့်အစာကြည်သေးလေးတောက်လိုက်အစာလေးကြည်ညက်သွားကြည်ညက်သွားတော့ဟောဥဒုအာဟာရဝေဒနာလဲသိကုဥဒုရဲ့ဝေဒနာကြတော့အခုတက္ကဒကမများအခုဥဒုဝေဒနာဖြစ်လာဖောင်းလို့အခါကြီးချလာချလာတော့တောင်ဆရာနဲ့ကုလိုက်အဲဒါကဒကာဒကမများသိကုမှားဥဒုဝေဒနာတော့သိကုရတယ်အဟာရဝေဒနာတော့သိကုရတယ်ယုတ်ကဖောက်ပြန်လာတဲ့ဝေဒနာတော့သိကုရတယ်အဲ့ဒီဝေဒနာကတော့ဒကာဒကမများအဲလူဆရာပယောကဆရာဂိုင်းဆရာနတ်ဆရာအမေရိကဆရာကုလို့ရနာမ်ဝေဒနာဒကာမကြီးတို့သိကုလို့ရမှာမဟုတ်နံဝေဒနာတရားဓမ္မများကဘာလာဇန်တည့်ရဲ့တက်ကစွက်ကတ်ထားတဲ့အတ္တဒိဋ္ဌိသက္ကာယအစွဲကိုယ့်ကိုယ်ကိုစွဲတဲ့အဲဓာတ်ကြီးလေးပါဤပရမတ္ထသဘာဝယုတ်ကိုစွဲတာဘယ်ဟာဒီစွဲတယ်လဲတဲ့အဲဆရာဝန်ကလောကီအလုပ်တွေပြောလိုက်ပြီဆိုလို့ရှိရင်ဆရာဝန်ကသွေးထိုးယောဂါကြီးအဲအဆုတ်ယောဂါကြီးအသေးယောဂါကြီးငါနှလုံးယောဂါကြီးအဲအဲ့ဒီလိုပြောလိုက်ပြီစွဲတယ်အဲ့ဒီဟာကြီးစွဲကြအဲ့တော့ဒ
Sagarga Mabya Agu, Paramata, the Bawa Yu, Daji Levi, Lekana the Bow, Madi. Madiyo, Patawi Lekana the Boha, Sare Luro, Patawi Lekana the Boha, Dinner, the Down Nether, Kemma, Patawi, the Nunya, Patawi, the Edin, Sarema. Uzenu Kana Shatayo, Kanama, Shauna, you let do it, Dina, you let do it, Tona, let do it, Jena, let do it, Kaita, let do it, Auna, let do it, Sarena, Baram. Kanama Shado, the Bawa, this I do, Miela. But how we eat, let another walk, Kemma, but we there, Nunya, but we there, Sarema, Eluba. Kana shall I go, Dina, you let do it, Tona, you let do it, Tona, you let do it, Jena, you let do it, Auna, you let do it, Kaita, you let do it. Ella, Kanama Shai. Avoid Lekana Rogado. Pagado Maya Sarado, Quesigin Lekana, Yusigin Lekana, Edilio. Kanama Shalato, Amatan Chette Lapido, the kind of machine Makana Chette Lapido, Makana de Yaji do it. Yusigin at 20, Yusija. Kanama Shalato, tweet. Tizoi Lekana, the book, Fujin Lekana, Agent Lekana, Edubi. Saremado, Fujin Lekana, Agent Lekana, Sarema. Kana Shalato. ก่อนนี้อูจีเนี่ยป้องไล่ตัวตะคาเด้อโหเอออโคเสียงนี่ตะคาเด้อปูอโคเสียงนี่เสร็จเอเจนเลยจีเก้ตรงนี้ดูอีกว่าเอ้อตีซ้ออีลักษณะตะบอคานามาชาอีตัวตุ้ยวายออีลักษณะตะบอกะคานาโกสาเด้อก็ดอวายออีลักษณะตะบอกะจ้องกันเนี่ยทอกกันเนี่ยหลุ่ชะเด้อเอ้อนี่ตัวคานามาชาไล่ตัวตุ้ยไล่เด้อวายออีลักษณะตะบอกะ ลงชาเดต้องการเนี่ยเอ้นำลงบาดิต้องลงพี่รอดิ๊ดๆๆๆๆๆต้องการลงชาพี่ยิ่งใหญ่พี่รอล่ะพอกเปียเอ้คานามาชาไล่ตัวเอ็ดนี่ตุ้ยเอ้ดิรอกูกูกูกบาลาซันเตยเตกะซั่วกัดล่ะเดอัตตะดิฏฐิตักกายะอซั่วหาเพียงสกาดกมาเมียซั่วเนี่ยไล่จางากูกะปูเดงากูกะไก่เดงากูกะตีนเดงากูกะจ่องเดงากูกะเจ็ดเดงากูกะปูเดงากูกะเอ้เดงากูกะหลุดเดเอ้ตะงางาซั่วเนี่ยเอ้ดิอซั่วอะเปรีบาปูเลย ตะการกมาเนี่ยอติกาลารงค์ดานะศีลตมถภาวนาก็อเปโปดอ่ะกูกูกูซวยได้อัตตะทิฏฐิตักกายะอซวยก็อเปโปได้ครับไอ้เหรอญาติสวาพะก็สิทธิ์เผยบ่ได้เอ้ตะการกมาเนี่ยอุปเทศก็รอสาลุไม่ติรู้สิทธิ์เผยบ่ไอ้เหรอตะการกมาเนี่ยกบาลาซันเตยะเตกะซวยกัดเตอัตตะทิฏฐิตักกายะอซวยก็ขันธากูมาซวยถ่าดางากูก็ตีนเนงากูก็จ้องเนงากูก็ทုံเนงากูก็จีนเน นากูก็ปูเด้งากูก็เอเด้งากูก็หลุดเด้เนี่ยตะงางาซ้วยเนี่ยไอ้ดิซ้วยก็อเปรีบาบ่มาเว้ยบีตะกาต้องบ่นุ่งงงทองทาอုံเนาะตะกาตะกะมาเนี่ยอเปเนี่ยหลุดแม่เสียเบรอมามาเนาะกูขันธา 5 บายุ่งน่ะนะป่ะพอกญาณาบีขันธา 5 บาเป็ดด่อมเว้ยเวรณะขันธาเยติญญะขันธาเยติงคาระขันธาเยมโนวิญญาณะขันธานังขันธานี้บาเป็ดด่อมเว้ยเป็ดด่อมเว้ยสรุปเวรณะขันธาเป็ดล่ะเนาะตะกาตะกะมาเนี่ยเอปัญญาปาล่ะเลย เมนูเตญญาปาแลงากูจีกาตีนลาบีงากูกาต่องลาบีงารอเมไข่ลาบีงารอเตยก็ญาตวาพยาโกรอญาจีกาอวิสาตะนาឧបาทังบวะสาติเวทนาตะนาឧបาทังบวะสาติเอ้อนี่တော့ตะการกมาญายุมมันแลไม่ตีนามันแลไม่ตีปิฏฐาแลไม่ตีปิฏฐาแลไม่ตีឧបาทานยุแลยุมมันไม่ตีนาอิอายุมมันแลไม่ตีတော့ กูกูกูซวยเดงานาริงาไก่เดงาทุ่งเดงาจีนเดงาอ่องเดงาแจ่เดงาหลุ่เดงาปูงาอีตะงางาซวยนี่เดอซวยกะอเปรีบากูโกไลเลยแม้เอ้ดิรอตะการกะมาญาอติกาลารุงาปิ่ถาเดธรรมดาอลุ่ดีเนญาโดยอมเยปิติติมณีจะเนขันธา 5 บายุ่นานะปะเป็ดดอมเมซุโลชิยเป็ดดอมเมชิ Eri Asweji ga Ola Lime Dagarga Mamya Kana Guboga Amamye Loshi and Piesukri Bumu Gwa Lime Amago Mye Loshi Apele Wago Sin Lime Eri Ro Dagarga Mamya Kana Guboga Mya Swabya Kuro Mya Jiga Amamye Apele Mabe Amamye Sukri Bumu Gwa Lime Awezane Wezane Dinatana Beshire Aweza Adide Weza Adide Aweza Adisuraga Kanaguma, Nare Kaite Tungne Chine Aune Chate, Puesi Yotide Yogule Madi, Puerte. Daji Leva I Lekanavole Madi, Madido Tanganga Suenide Asuejiga, Kanangava Yunanapa Yedome Sura,
ကာလာတုံးကသင်ညာလိမ့်လာခံနေကြရလို့အဲသင်ညာကလိမ့်လိမ့်လိုက်မယ်သင်ညာလိမ့်လိုက်ပြီဆိုလို့ရှိရင်ငါကိုကြီးကပူလာပြီအခုယောဂီပုဂ္ဂိုလ်အပေါင်းကပြင်းတယ်အခုလာတဲ့တရားနာတဲ့ပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်အပေါင်းကပထဝီယောဂသတ်မဲ့ပုဂ္ဂိုလ်ပါမယ်။ အာရောယောကသတ်မဲ့ပုဂ္ဂိုလ်ပါမယ်။တေဇောယောကသတ်မဲ့ပုဂ္ဂိုလ်ပါမယ်။ဝါယောယောကသတ်မဲ့ပုဂ္ဂိုလ်ပါမယ်။ဓာတိလေးပါးကတော့တဘာပါကသတ်နိုင်မယ်။တဘာပါသတ်နိုင်မယ်ဆိုရင်ပထဝီယောကသတ်တော်မယ်ဆိုတော့ဒကာဒကမများအတိတ်ကာလတုန်းကမြင်နေတဲ့ပညာအမြင်ပညာအသိတွေယုံမှမသိနာမှမသိ ဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝသစ္စာကိုမသိတော့အတိတ်ကာလတုန်းကမြင်ထားတဲ့အမြင်တွေအသိတွေဘလူဖြစ်ဟေးတောင့်တင်းပြီးမေးခိုင်းပြီးသိတာပဲအဲဒါကဘယ်ယောက်ကသတ်တယ်များထင်တယ်ပထဝီယောက်ကသတ်လိုက်တာအဲအာဘောယောက်ကသတ်လေအောင်မဲ့ဘလူဖြစ်ဟေးအတိတ်ကာလတုန်းကမြင်ထားတဲ့သိထားတဲ့အသိတွေ ဘလူပြင်ဖော်လာပြီးဟေးဖော်ပြီးရောင်ပြီးတော့အဲ့ွယ်ပြီးသေးတာပဲလို့ဒီလိုပြောမြင်လိုက်မယ်သိလိုက်မယ်အဲ့ဒါဘေယုတ်ကသတ်တဲ့များထင်တဲ့အာဘောယုတ်ကသတ်လိုက်ပြီးခန္ဓာတကြီးပညာယုတ်ကြီးဖော်ရောင်ပြီးတော့ပရမတ္ထသဘာဝယုတ်ကကြက်ပြီးသေးရလိမ့်မယ်အဲအဲ့ဒါကအာဘောယုတ်ကသတ်လိုက်တဲ့အတိတ်ကာလတုန်းက တေသောယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့အမလီပူလာကြီးလောင်လာကြီးကြီးပြေးကြပါရေးပြေးကြပါယင်းနယ်နှလုံးနဲ့ပူလောင်ပြေးတော့တေသောတက်ကသတ်တော်မဲ့အဲတေသောတက်ကသတ်တော်မဲ့ဆိုတော့ဒကာဒကမများအတိတ်ကာလတုန်းကအပူကြီးပြီးသေးတာပဲဟေးလို့အဲဒီလိုပဲသိထားတဲ့အသည့်တွေအမြင်တွေအဲဝါယောယုတ်ကတော့အမတမ်းညံ့တဲ့ယုတ် တကားကမများလမ်းသွားရင်လည်းမော်တော်ကားစီးရင်လည်းပြတ်သွားလိမ့်မယ်။သမဲစာရင်လည်းပြတ်လိမ့်မယ်။အိယာတဲ့လည်းပြတ်လိမ့်မယ်။နောက်ဖေးသွားရင်လည်းပြတ်လိမ့်မယ်။စာအာရင်လည်းပြတ်လိမ့်မယ်။စာကြည့်ရင်လည်းပြတ်လိမ့်မယ်။အဲဒီတော့တကားကမများဝါရုပ်ကအမတန်လင်းမြန်းတဲ့ယုတ်လှစ်ဆိုပြတ်သွားလိမ့်မယ်။အဲဒီတော့ငါကိုယ်တော်ကဆွဲထားတဲ့အစွဲကြီးတွေဟာပြန် တခါတခါမှမြကပါလာစံတရတဲ့ကငါကိုယ်ပဲငါချီပဲငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ငါအောင့်တယ်ငါပြတ်တယ်ငါလှုပ်တယ်တငါငါဆွဲနေတဲ့အာတာဒိဋ္ဌိသက်ကာယအစွဲကြီးကအပယ်လေးပါးကိုပို့လိုက်ရောဒါနာကလည်းမကယ်နိုင်တော့ဘူးသီလကလည်းမကယ်နိုင်တော့ဘူးသမထကလည်းမကယ်နိုင်တော့ဘူးဘာဝနာကလည်းမကယ်နိုင်တော့ဘူးဘယ်ကယ်နိုင်တော်မလဲ ကိုကိုကိုဆွဲတဲ့အဆွဲကြီးကအပယ်လေးပါပို့လိုက်တော့အဲကုသိုလ်ကံပေါ်ရမယ့်ဥစ္စာကနောက်ဆုံးနေရတယ်တခါအရဟံမများအဲဒီတော့ဓမ္မတာအလုတ်တည်နေမြရောင်ရဲမနေကြနဲ့အခုဒီနာမှာတရားဌာနတွေအများကြီးရှိတယ်ဝင်ပြီးတော့ကျင်ညာအထုတ်ကြအဲမကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေကြပြီဆိုလို့ရှိရင်မြေကြီးနဲ့လောကနဲ့ပုတ်လွယ်လွယ်မလား ခန္ဓာ၅ပါးယုံနာ၅ပါးပြတ်တော်မယ်ဆိုရင်ငါဆိုတဲ့အတ္တဒိဋ္ဌိသက်ကာယအစွဲဝင်လိမ့်မယ်ဝင်ပြီဆိုတဲ့တပြိုင်နက်တည်းအပယ်လေးပါးကိုသင်ရမှာပဲအဲ့ဒီတော့ဒကာဒကမများခန္ဓာ၅ပါးယုံနာ၅ပါးပြတ်လိုက်မယ်ဆိုလို့ရှိရင်ဖြင့်လောဘသိက္ခိလေးနဲ့စိတ်တခဏအလေးနဲ့များချုပ်လိုက်မယ်ဆိုလို့ရှိရင်အပယ်လေးပါးဆင်းပြီးတော့ပိတ်တာဖြစ်ကြရလိမ့်မယ် လောဘဒေါသသိက္ခိလေးနဲ့စိတ်တခဏလေးချုပ်လိုက်ပြီဆိုရင်ဖြင့်ငရဲဆင်းပြီးခံရရလိမ့်မယ်။ယုံမှန်းလည်းမသိနာမှန်းလည်းမသိဖြစ်တာလည်းမသိပြတ်တာလည်းမသိသဘာဝသစ္စာကိုလည်းမသိမသိတော့အဲမောဟဖုံးလွှမ်းသွားပြီဆိုအမလေးပူလာကြီးလောင်လာကြီးမကင်းနိုင်ရတော့ဘူးလားဆရာဝန်သွားခေါ်ကြပါတရားမှာကြောက်လာလိမ့်မယ်ဘဝတနာဖြစ်ပြီး မောဟဖုံးလွှမ်းသွားပြီအပယ်လေးပါးသင်ပြီးတော့တိဋ္ဌာန်လေးကိုယ်လေးတို့ကျက်တို့ဝက်တို့ဖြစ်ကြအဲဒကာဒကမများအခုမနုဿတာဒုံလဘယာကိသောတရားကိုလူရဲ့လို့ဖြစ်လာတာအခုလူဖြစ်လာတာဒကာဒကမများအတိတ်ကာလတုန်းကဒါနကံသီလကံသမထကံအဲဒီကံလေးကြောင့်လူရဲ့လို့ဖြစ်လာတာအဲဒီတော့
ပညာမျက်စိညာမျက်စိသဘောမျက်စိနဲ့ရှုကြငါတို့အတိတ်ကာလတို့ငါဘေကလာကလေးအဲ့ဒီလိုပညာမျက်စိညာမျက်စိနဲ့ရှုလိုက်ပြီဆိုလို့ရှိရင်တရားကမ္မညာအကုသို့ကံကုသို့ကံဒီနှစ်ပါးပဲရှိတယ်အကုသို့ကံကုသို့ကံဒီနှစ်ပါးပဲရှိတော့တရားကမ္မညာအကုသို့ကံညာတဲ့ပုဂ္ဂိုလ်အကုသို့ကံပဲသင်ရလိမ့်မယ် ကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးပဲရှိတယ်အကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးပဲရှိတယ်အဲ့ဒီတော့တရားဓမ္မများအတိတ်ကာလရုံးကငါတို့ဘယ်ကလာတယ်ဆိုတာပညာမျက်စိညာမျက်စိနဲ့ရှုရအခုခန္ဓာ၅ပါးယုံနာ၅ပါးပြတ်တော်မယ်ဆိုလို့ရှိရငါတို့ဘယ်ကိုသွားမလဲဆိုတာသိကြရဲ့လားအဲတရားဓမ္မများဥပဇင်ကတရားဓမ္မများ ပဲလို့ရှိရင်နတ်ပြည်ကိုသွားနိုင်တဲ့ဝိဇ္ဇာညာရရပါလားမြမ20ကိုသွားနိုင်တဲ့ဝိဇ္ဇာညာရရပါလားနိဗ္ဗာန်ကိုသွားနိုင်တဲ့ဝိဇ္ဇာညာရပါလားအဲ့ဒီတော့အဝိဇ္ဇာညာဝိဇ္ဇာညာနဲ့အဝိဇ္ဇာအသိဝိဇ္ဇာအသိတဲ့နတ်ပြည်သွားတာလဲသိကလေးပဲမြမ20သွားတာလဲသိကလေးပဲနိဗ္ဗာန်ကိုသွားတာလဲသိပဲ အပယ်ခင်းတာလဲသိပဲအပယ်ခင်းတာကအဝိဇ္ဇာသိခေါ်တယ်နိဗ္ဗာန်ကိုသွားတာကဝိဇ္ဇာသိခေါ်တယ်နိဗ္ဗာန်မှာဝိဇ္ဇာပဲရှိတယ်အဲ့ဒီတော့တရားဓမ္မများကိုယ်စိတ်ကလေးကိုယ်စစ်ကြကိုယ်စိတ်ကလေးကိုယ်စစ်လိုက်လို့ချင်းချင်းသိကြလိမ့်မယ်ငါသိရင်ဘယ်သွားမလဲလို့စစ်လိုက်ကြဘယ်သွားရမှမသိတဲ့ပုဂ္ဂိုလ်ကြပြီဆိုရင်ကာမတရားလူဖြစ်ကြရလိမ့်မယ် ကာမတရားလူဆိုတာကြာကျင်ရကြမှာပဲကာမတရားလူဆိုတာတရားဓမ္မများဥပမာလေးပြောရရင်ဖြင့်ဥစဉ်ကူဟာဖြင့်အင်းတော်ရာကြောင့်ဖြစ်တဲ့တရားဓမ္မများဥစဉ်ကူဟာဖြင့်ရေပါချလေးဝိုင်းပြီးတော့ခလေးကောင်းဆောင်လို့ထုံးပြီးတော့သဲအင်းကူရဲ့လို့အပြည့်အမြင့်ပညာထွက်နေတယ် အဲတဘောင်းတခုကြပြီဆိုလို့ရှိရင်တရားဓမ္မများလေးခုဤကအမတန်တိုက်တဲ့လေးကလည်းအမတန်တိုက်တဲ့နေရာဖြစ်တော့ဦးဇင်းကလည်းတရားဓမ္မများကာမတရားလူတွေဆိုလို့ရှိရင်ဖြင့်ကိုသွားရမယ်လားနဲ့ကိုမသိကြငါတို့သိရင်ဘယ်ကိုသွားမလဲနတ်ပြည်ကိုသွားနိုင်တဲ့ဝိဇ္ဇာညာလည်းမရှိ ညမလက်သေးကိုသွားနိုင်တဲ့ဝိဇ္ဇာညာမရှိနိဗ္ဗာန်ကိုသွားနိုင်တဲ့ဝိဇ္ဇာညာလည်းမရှိတော့ကဲဒီပုဂ္ဂိုလ်တွေကြတော့ဘယ်သွားလို့ဘယ်လာရမှမသိတဲ့ပုဂ္ဂိုလ်တွေကြတော့ကာမတရားလူဖြစ်ကြရလိမ့်မယ်အဲ့ဒီတော့တရားဓမ္မများဥစဉ်ကိုအပြည့်ဥစဉ်ဟာ၄တိုင်စင်ကလေးနဲ့နေတဲ့အင်းတော်ရအကြောင်းမှာဒီ၄တိုင်စင်လေးနဲ့နေတဲ့အချိန်ကမှာ တဘောင်းတခုကြာလေးပွေကြီးတိုက်လိုက်တာလေးပွေတဲ့ဥစဉ်ကူနာကစက်ကူဆုံးတယ်အမတ်ဆုံးတယ်ဒီအဆုံးတွေကလေးပွေတဲ့ပါသွားတာပဲတရားဓမ္မအများအဲဒီလေးပွေတွေပါသွားလိုက်တဲ့ဥစ္စာအပြင်တရားဓမ္မအများလည်းအခုကုသိုလ်ကံအကုသိုလ်ကံဒီနှစ်ပါးပဲရှိတယ်အကုသိုလ်ကံနဲ့ကုံလာလို့ကုသိုလ်ကံရဲ့လို့လူရဲ့လို့ဖြစ်လာတာအခုလေးပွေကြီးကမှွင့်တိုက်လိုက်လို့ကုသိုလ်ကံပေါ်လာတဲ့အချိန်ကမှာ အဲနတ်ပြည်ကိုသွားနိုင်တဲ့ဝိဇ္ဇာညာရရင်ရမြမ20ကိုသွားနိုင်တဲ့ဝိဇ္ဇာညာရရင်ရနိဗ္ဗာန်ကိုသွားနိုင်တဲ့ဝိဇ္ဇာညာရရင်ရမရလို့ရှိရင်ဖြင့်တရားဓမ္မများအခုမနှုတ်သာတဒုံလာဘရာခဲ့သောတရားလူရဲ့လို့ဖြစ်တာလေးဝေကြီးကလက်ကုသိုလ်ကံဆိုတဲ့လေးဝေကြီးကမှွင့်တိုက်လိုက်တာလူရဲ့လို့ဖြစ်လာတာ အဲလူရဲ့လူတော်ဖြစ်လာပါလျက်သားနဲ့အဲ့ဒီတော့ကာမတရားလူကိုသွားရမယ်လန့်ကိုမသိလို့ရှိရင်ပြအဲ့ဒီလေးမွေကြီးတိုက်လိုက်တဲ့သင်ရွက်၆အမိုက်တွေကကောင်းကင်ကိုမြင့်သွားတယ်တရားဓမ္မအများအဲ့ဒီတော့ကောင်းကင်မြင့်သွားတဲ့သင်ရွက်၆အမိုက်တွေဟာမေးကြည့်လိုက်လို့ရှိရင်ပြသိကြလိမ့်မယ်တရားဓမ္မအများ အမောင်းသေးရွယ်၆တို့ဘဲကိုကြာရမလဲလို့မေးလိုက်လို့ရှိရင်သေးရွယ်၆ကပြန်ပြောနေမယ်တို့တော်မမေးပါနဲ့ဟေးကြာရင်ရကြာမှာပဲလို့အဲ့ဒီလိုပြောနေမယ်သေးရွယ်၆ကအဲ့ဒီတော့တရားဓမ္မညာနတ်ပြည်ကိုသွားနိုင်တဲ့ဝိဇ္ဇာညာရပါမှာဇမ20ကိုသွားနိုင်တဲ့ဝိဇ္ဇာညာရပါမှာ
ဒီလိုမှမရလို့ရှိရင်လေးပွေကြီးမှွေတိုက်လိုက်တဲ့အချိန်ကလူပြေတော့ကံပေါ်ပါရဲ့ကံပေါ်ပါရဲ့အဲလေးပွေလည်းအချိန်သေးတဲ့အချိန်ကမှဒီသိပဲချောက်တော့အမိုက်တော့ဟာကြာခြင်းအားကြာမှာပဲတကားတကားမှများဘယ်လိုကြာမလဲတဲ့ဥပဇင်ကူနာကချောင်းပတ်ချလဲရေးပတ်ချလဲဝိုင်းနေတကားတကားမှများ ยีปัจฉะเลไว้เนาะยีเดจะเดตี้เวชอกกาเลจะเดตะกาตะกะมะอะเหมตอมีลองนี่เดชีโกเลจะจินจะเดตองมุโกเลจะจินจะเดอินทาเดโกเลจะจินจะเดจอเดโกเลจะจินจะเดเมียนโกเลจะจินจะราเวเอดิตี้เวชอกเตหาเพียงวิสัญญะมะยะเดปุคคโกจะวิโซยังกามะตะการุรี จาญญาจาจามาเวดกาดกมะอะเหมจาญญาจาเมปกโกริจาโรเยเรจาวิโซยิงยีตระวะเปตตาริผิดจาโกมโบจาวิโซโลจิยิงตะไลษานิผิดจามีเรจาวิโซยิงงะเยขัญญาเอ็งตาเรจาวิโซยิงลောက်ติผิดจาตอมโมจาวิโซยิงฉะริผิดจาเอกัมมะตะกาลุโซราจาญญาจามาเวเอดิโร ဒဂရကမမများအတိတ်ကာလတော့ငါသာသနာပါကလုံငန်းစင်တွေကိုအခုအဲတင်းတိမ်ပြီးတော့တို့တော်လှူထားတာပဲတို့ဘယ်သွားမလဲလို့များတော့မအောင်မေကြနဲ့သေဃာနီစဲစဲဒဂရကမမများနှစ်ပြေကိုသွားနိုင်တဲ့အသိဝိဇ္ဇာညာမယ ဒကာဒကာမများအပယ်လေးပါပို့စေတတ်တာကကိုကိုကိုဆွဲတဲ့အာတာဒိဋ္ဌိသက္ကာယအဆွဲကအဲ့ဒီအဆွဲကြီးကအပယ်လေးပါကိုပို့လိုက်နေမယ်ဒါနာနဲ့ညာတင့်တိမ်မနေကြနဲ့သီလနဲ့တင့်တိမ်မနေကြနဲ့သမထနဲ့တင့်တိမ်မနေကြနဲ့အဲ့ဒါတွေကကံအလုံးတွေကံပေါ်ရမယ်အလုံးတွေဒကာဒကာမများ အဲ့ဒီတော့ကာအလုံးနဲ့ညာအလုံးနဲ့နှစ်ဌာနရှိတယ်ကာအလုတ်ကနေပညာအလုတ်ကိုပြောင်းညာဒီသာသနာကြီးမိတဲ့အချိန်ခါမှာသမထဝိပဿနာတရားကိုကျင့်ညာအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကြမှာယုံနာကိုမြင်လာမှသဘာဝသစ္စာကိုမြင်ပါမှ ယုံနာလည်းမမြင်သဘာဝသစ္စာလည်းမမြင်မမြင်လို့ရှိရင်ခန္ဓာ၅ပါးယုံနာနာပါးပြတ်တော်မယ်ဆိုတော့ငါဆိုတဲ့အတ္တအတ္တိသက္ကာယအစွဲဝင်တော့မယ်အဲအပယ်လေးပါးကိုကိုးနေမယ်အဲ့ဒီတော့တချို့ပြောနေပြောတာရှိတဲ့တရားဓမ္မများအဲ့ဒီတော့တရားဓမ္မများအမှတ်တရားတဲ့အဖတ်တရားတဲ့အတ္တတရားတဲ့ အဲ့ဒီတော့တချို့လည်းပဲအဲတို့ကျင့်မှုလိုပါသေးသလားမလိုဘူးတို့လည်းပဲအင်းသိနေတာပဲယုံနာသိနေတာပဲလို့အဲ့ဒီလိုပြောနေပြောတာရှိကြတယ်အဲသူတို့ရောပြောတယ်ယုံနာငါလည်းမမှန်ဘူးလားတဲ့မှန်ပါတယ်ပရိယာပရိပပရိဝေဒါသာသနာသုံးရရှိတဲ့ပရိယာကအခြေခံရတယ်ပရိယာကနေပြီးချီထိုးလိုက်တော့ပရိပါကိုကုရတယ်ပရိပါကချီထိုးလိုက်တော့ပရိဝေဒါကိုကုရတယ် အဲ့ဒီတော့သင်ညာသည်တဲ့ဝိညာသည်တဲ့ပညာသည်တဲ့အသိသုံးမျိုးရှိတယ်တချို့ကတော့သင်ညာသည်နဲ့ဝိညာသည်ပညာသည်အသိသုံးမျိုးတောင်မှမသေးကြဘူးအဲ့ဒီတော့တချို့ကတော့သင်ညာသည်ကိုပညာသည်ထင်နေတဲ့ဝိညာသည်နဲ့ပညာသည်ထင်နေတဲ့အဲ့ဒီတော့သင်ညာသည်ဝိညာသည်ပညာသည်အသိသုံးမျိုးကဘာဆိုင်လို့လဲ ပြောသံကြဟောသံကြကိုမှတ်တာကသင်ညာသိလို့ခေါ်တယ်အဲ့ဒီတော့ခန္ဓာကိုယ်ရှုလိုက်တာကဒဂရကမမြဓာတ်ကြီး၄ပါးဤလက္ခဏာသဘောတွေဖောက်ပြန်လာတယ်ပထဝီယုတ်ဤလက္ခဏာသဘောတွေအာရောယုတ်ဤလက္ခဏာသဘောတွေတေဇောယုတ်ဤလက္ခဏာသဘောတွေဝါယောယုတ်ဤလက္ခဏာသဘောတွေဒီယုတ်တွေကတခုပြီးတခုလူတုတ္တံကလူတက်နေပြီဖြစ်ပြနေတဲ့လက္ခဏာတွေမြင်နေမယ်အဲဒီယုံတဲ့ဒီနာ စာရဲကယုံနာနဲ့မမှန်ဘူးလားတဲ့မှန်တယ်ခန္ဓာကိုယ်ရှာလိုက်တော့ဓာတ်ကြီးဓာတ်သဘောတွေပရမတ်ကိုမြင်လိုက်မယ်ပရမတ်ကိုမြင်တာကဝိညာဉ်သိလို့ခေါ်ရဲ
ဝိညာဉ်သည်ဆိုတာဉာဏ်သည်လို့ခေါ်တဲ့အဲ့တော့ဉာဏ်သည်ဟာဝိညာဉ်သည်လို့ခေါ်တဲ့အဲ့ဒီတော့ပညာမဖြစ်သေးဘူးတကားဓမ္မများဝိပဿနာဉာဏ်ပဲရသေးတယ်ဝိညာဉ်သည်ပဲဖြစ်လေအောင်မယ်ပညာသည်ရဲ့ဝိညာဉ်သည်ရဲ့ပညာသည်ရဲ့အတိအုံမျိုးရှိတဲ့အ내ကတချို့ကတော့စာအုပ်ကြီးဖတ်ပြီးတော့အဘိဓမ္မာတွေရုပ်ပါဆိုနေလိုက်ကြတာ ဒီကနေ့ဆယ်ပဲကြာတော့ခွေးအော်နွားအော်ဝဲအော်အော်တွေရတယ်။သမာဓိမှမရှိပဲခန္ဓာကိုယ်မှာယုံနာဖောက်ပြန်လာတဲ့အချိန်ကသမာဝါယမသမာတတိသမာသမာဓိသုံးပါးကိုမရတော့ခန္ဓာ၅ပါးပြတ်တော့မယ်ဆိုတော့ဓာတ်ဘောဓာတ်ဆောင်နေတာလည်းမသိယုံသဘောယုံဆောင်နေတာလည်းမသိနာသဘောနာဆောင်နေတာလည်းမသိယုံသဘာဝနာသဘာဝလည်းမသိတော့ခန္ဓာ၅ပါးယုံ နာနာပါပြတ်တော်မယ်ဆိုတော့အဲတဏှာငါဆွဲပြီးတော့နာလာကြီးအော်ဟစ်ပြီးသေးရတယ်အဲသေးပြီးဆိုတော့အပယ်လေးပါကိုဆင်းလာပဲတရားဓမ္မများအဲ့ဒီတော့ပညာသည်လေးနဲ့များတော့တင်းတိမ်မနေကြနဲ့ပညာသည်ကနေပြီးဝိညာဉ်သည်ကြောင်းညာ ဉာဏ်သည်ဝိညာဉ်သည်ပညာသည်ရဲ့ပရိယာအသိပရိပါအသိပရိဝေဒာအသိသာသနာသုံးရာရှိတယ်သာသနာသုံးရာရှိတာကပရိယာအသိကဘာဆိုင်လဲပရိပါအသိနဲ့ဘာဆိုင်လဲပရိဝေဒာအသိနဲ့ဘာဆိုင်လဲသုသတ္တသီသူနေတာတရားဓမ္မများအဲ့ဒီတော့သေကနဥစိတ်ကတော့သင်ညာပါရလေအောင်မဲ့သင်ညာအမှားရှိသေးတယ်အဲ့ဒီတော့သင်ညာသည်ကနေပြီးဝိညာဉ်သည်ကိုပြောင်းညာ စာရင်းရဲ့ရုပ်ဖပြီးတော့စာအုပ်ကြီးဖပြီးယုံနာသိနေတယ်လို့မသမှားကြနဲ့အဲတရားဓမ္မများစာတဲ့ကယုံနာကိုကြည့်ပြီးတော့ခန္ဓာကိုယ်ရှားကြခန္ဓာကိုယ်ရှားမှသာလဲသဘာဝသစ္စာကိုမြင်မယ်သဘာဝသစ္စာမြင်မှအပယ်လေးပါးကလွတ်မယ်သဘာဝသစ္စာမမြင်စာသစ္စာကိုမြင်နေလို့ရှိရင်ဘယ်တော့မှအပယ်လေးပါးကိုမလဲမတော်ဘူးဥပါဒံယုံလဲ ယုံမှမသိနာနဲ့နာမှမသိဖြစ်တာလည်းမသိပြတ်တာလည်းမသိပြညာပရမလည်းမကွယ်အဲ့ဒီတော့တရားဓမ္မများပညာပရမကွယ်ပါမှာပညာပရမကွယ်လို့ရှိရင်အပယ်လွတ်နိုင်တယ်အဲ့ဒီတော့ပညာပရမကွယ်တယ်တွယ်တယ်ဆိုတာရှိရလိမ့်မယ်အဲ့ဒီတော့တချို့လည်းပဲပညာပရမမသိဘူးလားတဲ့စာရိတ္တနေတဲ့ပုဂ္ဂိုလ်ကြတော့လည်းပညာပရမကွယ်တာပဲအဲ့ဒီတော့ တရားဓမ္မများသူတို့အဘိဓမ္မာတရားတွေကြည့်ပြီးတော့လည်းပညာပရမသိတာပဲအဲ့ဒီတော့လင်္ကာသံပေါင်းတည်းကြည့်ပြီးတော့လည်းအင်းပညာပရမကွဲတာပဲယုံနာကွဲတာပဲအဲ့ဒီတော့ယုံနာသင်ညာကွဲပညာကွဲရှိသေးတယ်တရားဓမ္မများသင်ညာကွဲဆိုတာကတော့သူတို့လည်းစာအုပ်ကြီးဖတ်ပြီးတော့ယုံနာကွဲနေတာပဲယုံနာသိနေတာပဲအဲ့ဒီယုံနာကို တရားဓမ္မများဒီယုံနာကိုစာရဲကယုံနာကိုဥပမာလေးပြောရရင်ဖြင့်တရားဓမ္မများသာလိင်ချဝစီနှလုံးပေါက်သောသာစာရဲကသာလည်းမမှန်မှုလားတဲ့အဲ့ဒီစာရဲကသာကိုသေသေးချာချာကြည့်ဩသာဆိုတာဘယ်လိုပါလဲဆိုတဲ့အတိတ်ပဲအနှစ်အတိတ်သိရအောင်ပါကိုစာရဲကသာလိင်ချဝစီနှလုံးပေါက်သောသာဒီသာကိုကြည့်ပြီးတော့သင်ဩတဲ့၌မိဘကြောင့်နဲ့ဝင်ကြ မိဘကြောင့်နဲ့ဝင်ပြီးတော့ကပ္ပရိသာကိုလက်သုံးကြောင့်နဲ့ယူနိုင်လိုက်ကြလက်သုံးကြောင့်နဲ့ယူနိုင်လိုက်ပြီးဆိုရင်အပြင်ဘက်ကိုယူထုတ်ခဲ့ကြအပြင်ဘက်ယူထုတ်ပြီးဆိုတော့သာကိုသပွဲဘောကိုတင်သပွဲဘောတင်ပြီးတော့သေသေးချာချာကြည့်သေသေးချာချာကြည့်လိုက်လို့ရှိရင်ပြန်သာဤအတိတ်ပဲအနှစ်အတိမ်ကိုသိနိုင်မယ်ဘယ်လိုသိမလဲဘယ်လိုမြင်မလဲ အဲသာကိုကြည့်လိုက်ပြီးဆိုရင်ပြအသင်းပညာအဖြူလေးရေလို့မြင်လိမ့်မယ်အဲအသင်းပညာအဖြူလေးမြင်ပြီးတော့သံဌာနပညာအခဲလေးရေလို့လည်းသင်မြင်လိမ့်မယ်သိလိမ့်မယ်အဲ့ဒီသံဌာနပညာအခဲလေးမြင်လို့နဲ့တင်းတိမ်မနေနဲ့အသင်းပညာလို့အဖြူလေးရေလို့မြင်ပြီးတော့တင်းတိမ်မနေနဲ့အဲ့ဒီသာကို လက်လုံးကြောင့်နဲ့ယူပြီးတော့လျှာဘောကိုတင်လိုက်လျှာဓာတ်နဲ့ယတာဓာတ်နဲ့ပေါင်းဆောင်လိုက်တဲ့အချိန်ကမှာငါနဲ့စုတဲ့သဘောမျှလေးကိုတွေ့နေမယ်အဲ့ဒီလို
Kabari sa ye lai pi so lo chi yem pie. Nane su de ya ba yi paramata la ba wa. Nane su de la bo le go tui le me. Eri ro, dagar ga ma niya sa re ga yung nan le ma ma mu la re ma ne. Sa re ga yung nan lo chi pi khana go sha le lo chi yin yung la bo nan la bo. Nan la ba wa yung la ba wa go tui le me. Eri ro, da cho le sa re go chi pi ro. Ye ta de sa de ma ta de o sa de ti pi yong nan kwe da be tu lo le ma kwe bu la de kwe da be tu lo a ti ga ba di le so do pinya a ti pinya a mye pinya a twi be shi de parama a mye parama a ti ma ti nai mu a di do daga daga ma mya min mo saya do phaya ji ye ta de lin ga le do daga daga ma mya yut pya ya ma po ta cho la เออสาอุจีเดติปิ่ดอลิงาตันตอกะลีติยะถาโดยุ่งนานกวยดาเวตูโลเนเออผะละโซราเลติดาเวเวทนาโซราเลติดาเวเบโลเมงงเสียรอพะยาจีกะยีถาเลอุโลดายุ่งนานมะติบุลาเดตูโดยุ่งนานติดากะปัญญาอะติปัญญาอะเมปัญญาอะตวยเวเออสาเรกะยุ่งนานโกติเนราเอริรอเบโลลิงากะยีถาดะเลโซโลชิเยเพ เนติอะเสยยงมาเมเนเมมะยวยปุตไตเลเมเสยโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงหอตุละปัญญาปรมะกวยละญีนาก็อเนติกะอเสยมาละเนติกะเลยุบาละเนติยุบเลอเสยยงเลป้องส่งไลเดกะผะตาบาละเวรณาโกนังาคันสาไลปาละเลหอตุรุเลปัญญาปรมะกวยละเวยุบนานกวยละเวเอดากะปัญญากวยเวชีดีเด ปัญญาอัญญปัญญาอติเวชีเลยเอริรอสการกรรมมาญาปัญญาอัญญปัญญาอติโซรานอกมาอธิเบกูควยเมเอนาอตาเอยุบมาเมียวเจียเรมั่วยปุตไตเลนจาสิโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงเดโอ้ตุโรเลเวอตังงายุบบาละนากายุบบาละอตังยุบเนนายุบเนปองส่งไล่เดจิงกามาผะตาบาละ เวรณานังขันธ์ไล่ปาลาโลเอดีโลตูโลเลยุ่งนานกวยดาเวผิดดาเลตีดาเวผิดดาเลตีดาเวเอดีอติกาปัญญาอติปัญญาอตวยปัญญาอเมสัญญากวยเวชีสีเดสาอุจีเดมะปิโดตีดาเดสัญญากวยเวชีสีเดเอดีรอนครอนาอิยุ่งมาเมียว นานเนี่ยหมั่วยปุตไตเลนานสิโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงเนี่ยฮ้อตูโลเลยุ่งนามะกวยปูละเดกวยดาปอนักข้องงายุบบาละอนังงายุบบาละอนันยุ่งเนี่ยนักข้องยุ่งเนี่ยปองส่งไล่เดจิงกะนับป้าปองส่งเนาะผะตาบาละเอ้หมวยเดนานเนี่ยโลตีไล่ดากะเวทนาขันธ์ไล่บาละฮ้อตูโลเลปัญญาปรมะกวยดาเวเอ้ยุ่งนามะกวยปูละกวย ดาก็กวยดาก็ปัญญากวยเวชีดีเดปัญญาเวชีดีเดละยาอยาลาอียุบมาเมียวสาเรหมั่วยปุตไตเลนสาติโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงเนาะอ๋อตูโลเลมาติหูลาเดละยากะเลยุบบาละยาบากะเลยุบบาละละยายุบเนยาตายุบเนป้องส่งไล่เดจิงกะผะตาบาละ นปาปองซงเยผาตาบาลาสีลงนานเตียกะเวทนาขันธ์ซะไลบาลาฉินเนงานเนชูเรลุเวทนาขันธ์ซะไลบาลาอ้อตูโลเลมะกวยบูลาเดปัญญาปรมะกวยดาเวยุ่งนามะกวยบูลากวยดาเวเอดากะปัญญากวยเวชีสีเดปัญญาอัญญปัญญาอติเวชีสีเด โกอตวยยุ่งมาเนี่ยที่เยหมั่วยปุตไตเลวันที่เสยโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงเนาะโกอโกกะตะโกกะตะโกอตวยกะตะโกอตวยยุ่งเนโกอยุ่งเนเดนับป้าปองส่งเนาะผะตาบาละเวทนาขันธ์ซะไลบาละนาเรยะเดเน ขันธ์ไล่เตปิยุงนันเตยะกะเวทนาขันธ์ไล่ปาละตูอะเลเวยุงนันมะกวยปูละกวยดาเวดากะปัญญากวยปัญญาอะติปัญญาอะเมอะดิรอณะลงตะบออียุ่งมาเมนสิเดหมั่วยปุตไตเลวันสิเสยโซเรนายิเจงผะตาจองเลนายิเจงเวทนาจองเลนายิเจงเนาะตูโลเลเวมะกวยปูละเดมะน้อเนตะมะเนป้องส่งไล่เดจิงกะณป้าป้องส่งยังผะตาบาละ
ဟာသာဝေရဏကောင်းတာလေးသိတယ်နာမကောင်းတာသိတယ်ကောင်းတာသိတယ်ဆိုတော့ဝေရဏခံစားလိုက်ပါလားအဲ့ဒီအသိအဲ့ဒီအမြင်အဲ့ဒီအတွေ့ကအပယ်လေးပါလွတ်မယ်များထင်သလားသူတို့မြင်တာသူတို့သိတာကမိမာမြင်လို့မိမာသိတာယောက်ျားမြင်လို့ယောက်ျားသိတာယောက်ျားကိုမြင်တာကာကိုမြင်လို့ကာကိုမြင်တာကာကိုသိတာအဲခွေးကိုမြင်လို့ခွေးကိုမြင်တာခွေးကိုသိတာနွားကိုမြင်လို့နွားကိုမြင်တာ နွားကိုသိတာထိတ်ကိုမြင်လို့ထိတ်ကိုမြင်တာထိတ်ကိုသိတာအဲဘဲကိုမြင်လို့ဘဲကိုမြင်တာဘဲကိုသိတာဝက်ကိုမြင်လို့ဝက်ကိုမြင်တာဝက်ကိုသိတာအဲ့ဒီတော့တရားဓမ္မများဒီအမြင်ဒီအသိကအပယ်များလွတ်မဲ့ခြင်းသလားဘယ်တော့မှမလွတ်ဘူးခန္ဓာ၅ပါးယုံနာနာပါးပြတ်တော်မယ်ဆိုတော့ဥပါဒဏ်ယုံလဲယုံမှမသိနာလဲနာမှမသိ ဖြစ်တာလည်းမသိပြတ်တာလည်းမသိသဘာဝတရားလည်းမသိမသိတော့တရားဓမ္မများကိုပြုတ်ထားတဲ့အာသိနကံသေကာနီသေးသေးကြတော့အာသနကံရောက်ကြလိမ့်မယ်ငကိုတုံးကမြင်ထားတဲ့အမြင်လေးအသိတယ်မိမာမြင်လို့မိမသိထားတဲ့အသိတယ်ခွေးမြင်လို့ခွေးမြင်တဲ့ခွေးကိုသိထားတဲ့အသိတယ်အမြင်လေးနွားကိုမြင်လို့နွားကိုသိထားတဲ့အသိတယ်အဲ့ဒီအသိတွေကတော်တော်ကြာကြာပြီဆိုရင်ကိုပြုတ်ထားတဲ့ အာယုန်နေကိုသိထားတဲ့အသိပညာအာယုန်နေပညာအသိတယ်အဲတရားဓမ္မများကိုလာရမယ်ကလေးကိုမြင်တော့မယ်ဆိုလို့ရှိရင်ဖြင့်နွားကြီးပေါ်လာလိမ့်မယ်အာယုန်နေဥပါဒာယုံကြည်ပေါ်လာလိမ့်မယ်ကိုလာရမယ်ကလေးကိုမြင်တော့မယ်နွားကြီးကိုဘယ်လိုပုံဖြတ်ကြမလဲဝိပဿနာဉာဏ်နဲ့ဘယ်လိုဖြတ်ကြမလဲဝဲကြီးပေါ်လာလိမ့်မယ်ဝဲကြီးပေါ်လာလို့ရှိရင်ဝိပဿနာဉာဏ်နဲ့ဘယ်လိုဖြတ်ကြလိမ့်မလဲအ
ဘယ်လိုဖြတ်ကြမလဲဘယ်လိုဖြတ်ကြမလဲပေရီပေါ်လာပြီဆိုလို့ရှိရင်ဝိပဿနာညာနဲ့ဘယ်လိုဖြတ်ကြမလဲချက်ဒီပေါ်လာပြီဆိုလို့ရှိရင်ဘယ်လိုဝိပဿနာညာနဲ့ဖြတ်ကြမလဲအဲ့ဒီအမြဲအဲ့ဒီအသေးကနာနဲ့ယုံတဲ့ဟာဖြင့်နာလည်းယုံသုံးစိတ်တဲ့ယုတ်ကလည်းနာသုံးစိတ်တဲ့ယုတ်နဲ့နာနဲ့ကွဲကွာလို့ရအောင်တဲ့တရားမျိုးမဟုတ်ဘူးသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိ
ဲတရားဓမ္မများငကိုတော့ငါသိထားတဲ့အသိတွေပညာအာယုန်တွေသိညာတွေတော့သိပါရဲ့ယုံနံကွဲပါရဲ့ခန္ဓာ၅ပါးယုံနံနှစ်ပါးပြတ်တော်မယ်ဆိုတော့ကိုလားရမယ်ကတိကိုမြင်တော့နာဟာတရားမိယာရှိရင်ညှို့လိုက်လိမ့်မယ်ဖြူတာမြင်ရင်ဖြူတာညှို့တာပဲမဲတာမြင်ရင်မဲတာညှို့တာပဲဝါတာမြင်ရင်ဝါတာညှို့တာပဲတူတာမြင်ရင်တူတာညှို့လိုက်တာပဲရှည်တာမြင်ရင်ရှည်တာညှို့လိုက်တာပဲခွေးမြင်ရင်ခွေးပဲမြင်မဲ့ခွေးပဲသိလိုက်တာပဲအဲ့ဒီတော့ဒကာဒကမများပညာပရမကွဲရင်ကွဲဥပါဒံယုတ်ကိုသိရင်သိမသိလို့ရှင်းရင်ကိုလာရမဂတိကိုမြင်ရတော့မယ်ကိုလာရမဂတိကိုမြင်ရမယ်ဆိုတော့ဒကာဒကမများဝိပဿနာတရားကိုယုံနာဖြစ်ပြသဘာဝသစ္စာမှာမသိတဲ့ပုဂ္ဂိုလ်ကြပြီဆိုလို့ရှင်ကိုပြုထားတဲ့အာယုန်တွေဒုက္ခဝေဒနာဒုက္ခဝေဒနာတွေများစွာပြားဟောထားတဲ့အဲ့ဒီတော့ယောဂီပုဂ္ဂိုလ်တွေကတော့အခုကပြစ္ဆုတ်ပံကာလကဒုက္ခဝေဒနာကြီးရှုထားကြတယ်အဲအန္တပုရိသေမရောက်သေးသောအနာဂတ်စိတ်ကိုတွေးလိုက်ပြီဆိုရင်ပြန်လွင်လိမ့်မယ်အဲ့ဒီတော့တရားဓမ္မများမရှိပြညာကိုအရှိတင်လိုက်ပြီဆိုရင်ဒါနကိုအာကိုလိုက်ပြီဆိုလို့ချင်းအတိတ်ကိုအာကိုလိုက်ပြီမရှိပြညာကိုအရှိတင်လိုက်ပြီအဲကိုယ်တော်ကိုအာကိုရာကမရောက်သေးတော့အနာဂတ်စိတ်ခေါ်တယ်အဲ့ဒီတော့အန္တပုရုဇေအကများကတော့အတိတ်နဲ့အနာဂတ်အာကိုတော့အပယ်လေးပါအကုန်လုံးသင်ကြရတဲ့အရိယာသူတော်ကောင်းများကတော့ပစ္စုပန်ယုံနာကိုသာအာကိုတော့တယ်ပစ္စုပန်ယုံနာကိုအာကိုမှမှန်ရလိမ့်မယ်အဲ့ဒီတော့မြတ်စွာဘုရားသူတော်မြတ်ကြီးကအတုတွေးနေမရောက်သေးသောအနာဂတ်စိတ်ကိုလည်းမတွေးနဲ့ပစ္စုပန်ပေါ်တဲ့ယုံနာကိုသိကြရမယ်တဲ့ပစ္စုပန်ဆိုတာနိဗ္ဗာန်ဒကာဒကမအဲဒီကဒကာဒကမ
အရုဏာဌာနကိုလည်းအာမကိုကြနဲ့သေနာကိုလည်းအာမကိုကြနဲ့သမထကိုလည်းအာမကိုကြနဲ့ကိုကိုကိုယ်ကခန္ဓာကိုယ်ကဖောက်ပြန်လာတဲ့ယုံနာကိုသာအာကူကြဒီယုံနာကိုအာကူမှသာလေမြတ်စွာဘုရားကိုတော်မြတ်ကြီးကအထင်ရှားကြီးစာရီထားပြီးပြောပဲကာမကိလေသာကာမတဏှာကိလေသာယုပတနာ အာယုပတနာကာမကိလေသာအာယုပတနာတဲ့ကာမကိလေသာအာယုပတနာဆိုတာဗမာပဲအာယုပကိလေသာအာယုပတနာဆိုတာနေဝတင်ညာနာတင်ညာပဲရုပ်မရှိနာမရှိတဲ့ဘုံတွေအဲဒီကိုသွားရမယ်ပညာအာယုံနဲ့အဲဒီတော့တရားဓမ္မများကိုကိုကိုသာအာကိုရယုံနာလာအာကိုရမရှိပညာကိုအာမကိုရနဲ့ရှိတာကဘာလဲပရမဖြစ်ရှိတဲ့ယုံနာပဲရှိတဲ့ဖြစ်တာပဲပြတ်တာပဲသဘာဝသစ္စာပဲရှိတယ်အဲဒီယုံနာကိုအာကိုမှသာလဲအာကိုရရလိမ့်မယ်ဒါနာကိုအာက
ပေါ်စေနာကိုခေါ်တယ်ဒကာဒကမများခန္ဓာကိုယ်ဘောကပေါ်စေရုပ်ပေါ်စေနံဆိုတာကဓာတ်ကြီးလေးပါးကသုတ္တနာလူပိတက်နေတဲ့သဘာဝသစ္စာတွေပဲဘယ်လိုဒီသစ္စာတွေကဖောက်ပြန်ဖြစ်ပြနေတဲ့သဘာဝတွေအဲ့ဒီတော့ဒကာဒကမများခန္ဓာကိုယ်ဘောကဓာတ်ကြီးလေးပါးဟာပြအဲ့ဒကာဒကမများပထဝီယုတ်ဤလက္ခဏာသဘောတွေ အာဘောယုတ်ဤလက္ခဏာသဘောတွေဝါယောယုတ်ဤလက္ခဏာသဘောတွေတခုပြီးတခုလူတယ်ပြီးတော့ဖြစ်ပြနေတဲ့လက္ခဏာတွေရှိတယ်တရားဒကမများဖြစ်တာလည်းမသိပြတ်တာလည်းမသိဘယ်သိကြမလဲယူပက်ခန္ဓာတဲ့ဝရဏခန္ဓာသင်ရခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်ခန္ဓာ နံခန္ဓာလေးပါရှိတယ်ယုံတရားခန္ဓာ၅ပါးယုံနာ၅ပါးပဲရှိတယ်အဲ့ဒီတော့ဝေရณะခန္ဓာဖြစ်လာပြီဆိုရင်သင်ရခန္ဓာကသင်ညာပေးတယ်ဘယ်လိုသင်ညာပေးလဲငါပေါင်ကြီးကကြိုက်တယ်ငါပေါင်ကြီးကထုံတယ်ငါယင်ဘက်ကကြက်တယ်ငါကိုယ်ကပူတယ်ဆိုတော့ပြုပြင်ပေးလိုက်တော့ဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝသစ္စာလည်းမသိ တဲ့သင်္ခါရကပြုမြင်ပေးလိုက်တာပေါ့အဲ့ဒီတော့ဒကာဒကမများသင်ညာလိညာခနေကြရတယ်သင်ညာအမှားပေးလိုက်တော့သင်္ခါရကပြုမြင်ပေးတာပေါ့အဲ့ဒီတော့သင်ညာအမှားသာမပေးလို့ရှိရင်ဖြင့်ဒကာဒကမများဘုံသုံးပါးသံဃာစစ်ကြီးကိုမလဲရတော့ပါဘူးအဲ့ဒီတော့ဒကာဒကမများအဲ ခန္ဓာ၅ပါးယုံနာ၅ပါးကိုမသိကြခန္ဓာ၅ပါးယုံနာ၅ပါးတကယ်အစ်မြင်ပြီဆိုရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဒကာဒကမများဝေရณะခန္ဓာသင်ညခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်ခန္ဓာနံခန္ဓာ၄ပါးရှိတဲ့အ내ကဒကာဒကမများအတိတ်ကာလတုန်းကမျက်စိက၊နားက၊နှာခေါင်းက၊ပါးစပ်က၊ကိုယ်အတွေ့ကမနောကတဲ့တကား၆ပေါက်ကအာယုံ၆ပါးတွေအပြင် တလဇာကြီးအဖြစ်ခံစားထားတဲ့ဒုက္ခဝေဒနာတွေအဖြစ်ဒကာဒကမများဒုက္ခဝေဒနာတွေခံစားထားတဲ့အာယုန်တွေကလှေတွေလှေတွေသင်္ဘောတွေနဲ့လည်းတင်းလို့မကုန်မျက်စိကလည်းသမာဓိတွေယူထားတယ်နားကလည်းသမာဓိတွေယူထားတယ်နှာခေါင်းကလည်းသမာဓိတွေယူထားတယ်ပါးစပ်ကလည်းသမာဓိတွေယူထားတယ်ကိုယ်အတွေ့ကလည်းသမာဓိတွေယူထားတယ်နှလုံးသားပေါ်သိစိတ်ကလည်းသမာဓိတွေယူထားတယ် အဲတကားချောက်ပေါက်ကအာယုံချောက်ပါးကဖြင့်တကားဒကမများသိညာလိမ့်လို့ခန္ဓာ၅ပါးယုံနာ၅ပါးတကယ်မြင်ပြီဆိုလို့ရှိရင်ဖြင့်မျက်စိကလည်းအဲခန္ဓာ၅ပါးပဲနားကလည်းခန္ဓာ၅ပါးပဲနှာခေါင်းကလည်းခန္ဓာ၅ပါးပဲပါးစပ်ကလည်းခန္ဓာ၅ပါးပဲကိုယ်အတွေ့ကလည်းခန္ဓာ၅ပါးပဲနှလုံးသဘောသိစိတ်ကလည်းခန္ဓာ၅ပါးပဲခန္ဓာ၅ပါးတကယ်အမှားမြင်လို့ရှိရင် နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အဲ့ဒီတော့ခန္ဓာ၅ပါးအမှားမမြင်တော့စာတွေကိုသိပြီးတော့နေကြတော့
ဒဂါရကမာမြမြင်းစိတ်တိကြစိတ်တိနာစိတ်တိစားစိတ်တိချိစိတ်တိသိစိတ်တိအဲဒဂါ၆ပေါက်ကအာယုံ၆ပါးဟာဒဂါရကမာမြအတိတ်ကာလတုန်းကသမဝါယမသမာတတိသမာသမာတိသုံးပါယူထားလိုက်တာမျက်စီကလည်းသမဝါယမသမာတတိသမာသမာတိသုံးပါယူထားတယ်နားကလည်းသမဝါယမသမာတတိသမာသမာတိသုံးပါယူထားတယ် ကိုယ်အတွေ့ကလည်းသမာဝါယမသမာတိသမာသမာတိသုံးပါယူထားတယ်နှလုံးသားပေါ်သိစိတ်ကလည်းသမာဝါယမသမာတိသမာသမာတိသုံးပါယူထားတယ်အဲဒီတော့တရားဓမ္မများအတိတ်ကာလတုန်းကသမာဓိတွေကလှည်လှည်တွေသင်္ဘောတွေနဲ့တင်းလို့မကုန်ယုံနာကိုမြည်ရင်မြည်မမြည်လို့ဥပါဒံယုံကိုသိရင်သိမသိလို့ရှင်ရင်ပြီးတကားသုံးပုံနှုံငုံဆောင် ထားအောင်တော့ညည်ကြီးနဲ့လက်ဝါးနဲ့ပုံလွှဲလွှဲမှာသာခန္ဓာ၅ပါးပြတ်တော့မယ်ဆိုတော့ဥပါဒံယုတ်ကြီးပေါ်လာလိမ့်မယ်ဥပါဒံယုတ်ပေါ်လာပြီဆိုတော့ငါတို့ကမိမ့်မမြင်လို့မိမ့်မသိတာတဲ့အသိရဲ့ခွဲကိုမြင်လို့ခွဲကိုသိတဲ့အသိတွေနွားကိုမြင်လို့နွားကိုသိတာတဲ့အသိတွေ သိကိုမြင်လို့သိကိုမြင်လို့သိကိုသိတာတဲ့အသိတွေအဲ့ဒီအသိတွေကတရားဓမ္မများအဲ့ဒီအသိတွေကအပယ်လေးပါးကိုပို့လိုက်လိမ့်မယ်အဲ့ဒီတော့တရားဓမ္မများအခုပြစ်စုံပန်းကာလယုံနာကိုမြင်ရင်မြင်မမြင်လို့ရှိလို့ရှိရင်ပြအမြည်ကြီးနဲ့တဝါနဲ့ပုတ်လွှဲလွှဲမှာဒါအပယ်လေးပါးကတော့အတားတိုက်ဆင်းရမှာပဲအဲ့ဒီတော့ တရားဓမ္မများအတိတ်ကာလတုန်းကမျက်စီကလည်းသမာဝါယမသမာတိသုံးပါးယူကြတဲ့တကားချောက်ပေါက်ကအာယုံချောက်ပါးဟာဖြင့်ဒုနဲ့ဒေယူထားလိုက်တဲ့သမာဓိတွေကအဲမျက်စီကလည်းခန္ဓာ၅ပါးဖြစ်နေတာလည်းမသိနားကလည်းခန္ဓာ၅ပါးဖြစ်တာလည်းမသိနှာခေါင်းကလည်းခန္ဓာ၅ပါးဖြစ်တာလည်းမသိ ဗဇ္ဇကလည်းခန္ဓာ၅ပါးယုံနာနာပါဖြစ်ပြနေတာလည်းမသိမြတ်စွာဘုရားကိုတော်မြတ်ကြီးကမျက်စိတမေရှက်တပြက်လက်တွယ်တဲ့ယုတ်ကလေး၅ထောင်နံကလေးသတိချုပ်ပြောင်ဖြစ်ပြတဲ့အဲ့ဒီတော့တရားဓမ္မများဝေရဏခန္ဓာလည်းမသိအဲ့ဒီတော့မျက်စိနဲ့အသင်းနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါမှာ သင်ရဲ့ခန္ဓာကသင်ရပေးတဲ့တရားဓမ္မများမျက်စိနဲ့အသင်းယုံအနာတ္တဒုံနဲ့အနာတ္တဒုံမှလည်းမသိအသင်းယုံနဲ့အသင်းယုံမှမသိဥပါဒါယုံနဲ့ယုံမှမသိဓာတ်ကြီး၄ပါးဤလက္ခဏာသဘောနဲ့ပရမတ်ကိုမပေါမပေါတော့ကိုမြင်နဲ့အမြင်အသိတွေကမြင်လိုက်တဲ့မျက်စိအကြည့်ယုံနဲ့အသင်းယုံနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါမှာ သင်ခန္ဓာကသင်ညာပေးလိုက်ပြီမယ်သင်ရဲ့ခန္ဓာကသင်ညာပေးလိုက်ပြီမယ်ဘယ်လိုပေးလိုက်မလဲတဲ့မိမ္မာပဲလို့သင်ညာပေးလိုက်ပြီဆိုလို့ရှိရင်ဖြူတာပဲချောတာပဲလာတာပဲဝါတာပဲပိန်တာပဲမဲတာပဲနဲ့အဲ့ဒါသင်္ခါရကပြုမြင်ပေးလိုက်ပြီမနောဝေညာနာလေးကတော့သိမှုသဘောလေးပဲရှိတယ်မျက်စိကခန္ဓာ၅ပါးဖြစ်တာကိုသိကြရဲ့လား နာသာလည်းဖြစ်လိမ့်အောင်မယ်ဘယ်လိုပြင်မလဲတဲ့အသာနဲ့နာနဲ့ချင်းမှလိုက်တဲ့ချင်းကနှစ်ပါးပေါင်းဆောင်တော့ဖတာဝေဒနာမသိဝေဒနာမသိတော့ဒီဝေဒနာကိုသင်ညာစေတသိကလေးကသင်ညာပေးလိုက်လိမ့်မယ်ခွေသာမဲဝေသာမဲကြက်သာမဲဘဲသာမဲမိမသာမဲလေဒီယိုသာမဲလောင်စပိဒါသာမဲလို့သင်ညာပေးလိုက်လို့ရှိရဲ့ သင်္ခါရကပြုမြင်ပေးလိုက်လိမ့်မယ်မနောဝိညာဏလေးကတော့သိမှုသဘောပဲရှိတယ်တခါချောက်ပေါက်ကအာယုံချောက်ပါးကပြေတခါဓမ္မများတရားနှလုံးမကျင့်မကြမအားထုတ်တဲ့ပုဂ္ဂိုလ်ကြတော့တခါဓမ္မများအတိတ်ကာလတုန်းကဒုက္ခဝေဒနာတွေခံစားထားတဲ့အာယုံတွေဘယ်အာယုံတွေခံစားထားကြလဲတဲ့တခါဓမ္မများဘိစကုတ်တွေအာယုံတွေအသင်းယုတ်တွေအနတ္တာတွေအနတ္တာမှမမသိပရမ မမမသိဖြစ်တာလည်းမသိပြတ်တာလည်းမသိသဘာဝတစ္စာကိုလည်းမသိမသိတော့ဥပါဒာယုံနာဣအာယုံမှလည်းမသိမသိတော့ဘိုင်းစကုတ်တွေကြည့်ထားတဲ့အာယုံတွေအတဏ္ဍနဲ့မှန်ထားလိုက်တဲ့လေဒီယိုသံတွေသာယာသောအတဏ္ဍဒုက္ခဝေဒနာတွေ
อันนั้นเนี่ยนักเข้าเนี่ยที่มันจะมวยเดี๋ยวไปเต้นเดี๋ยวไปใจเนี่ยเว้ยที่อันนั้นเนี่ยนักเข้าเนี่ยที่มันท่าเดี๋ยวตุขาเวทนาเลยหลายอย่างเนี่ยยาตาเนี่ยปองสงไล่เดี๋ยวจิงกามาชูเดี๋ยวไปชินเดี๋ยวไปอายาตาไปขันซาท่าเดี๋ยวตุขาเวทนาเลยที่เวทนาเลยขันซาท่าได้ก็ตระการกามาเนี่ยอดีตกาลารุงาขันซาท่าเดี๋ยวอายุนี่ก็สิริสิริเต็มพอเลยเนี่ยเจโนมาโก กูเนี่ยอดุเนี่ยที่มันท่าเดือดสุขเวทนาเดือดขันธ์ท่าเดือดก้าวหน้าเลยที่ไรจอดตายาเดินที่เตะมาก้าวหน้าที่ไรจอดจอดตาสิจีพีเจเอรีดอตระการกามาเนี่ยกูเนี่ยอดุเนี่ยที่มันท่าไรเดือดสุขเวทนาเดือดนั่งลงตาบอดที่สิอายุนี่ที่อายุนี่ก็ตระการกามาเนี่ยก้าวหน้าเลยมาติดเนี่ยมาก้าวหน้าเราไม่ติดเจมูก้าวหน้าเลยช่วยมิวนี่กูมองหน้ามา ช่วยโยนีโกมองนมาเต็งดีปอกเดือดสุดตายาเรนนี่เดือดจัดเวเดเวนตาเดียช่วยโยนีโกมองนมาปฏิพันธ์วาบีทองชาไหลบีลูตาไหลบีสุดรอดมาสิจีพีเดียเอรีอุคาเวนาเรคันซาทาเดอายุนิกาตระการกามามยายุนังโรติเยติมัติโรชิเยนตระการกามามยามยศินะเซนยาปองสงนะชอราเรลาราเรวาราเรที่อายุนิสุขาเวนาเร ขันธ์ธาตุอายุนี้ก็ลามลาโรบุขันธ์งาบายุนังนบาเจดอมเอสุรอญาสวาพยากรทุกขาชีเย็นทุกขาชีเดดทุกขาชีเย็นทุกขาชีเดดเอแต่ยานนโลมาเจมาจามาอาทุเดปุโกเรจาโรโลภะอายุนี้เนปโยนี้จาเรโทสะอายุนี้เนปโยนี้จาเรโมหะอายุนี้เนปโยนี้จาเรมานะอายุนี้เนปโยนี้จาเรที่อายุนี้นอก ตะกอกกอกไล่ปีรอขันธ์ธาตุนี่เดอายุนี่จะไปสู่ยังญาติว่าพยากรณ์เรามีอาจีกะเป็นลุงยาห่อธาตุมีอาเทนเลยกามาตุคลิกานิยอกาสูเดอาเจเนเป็นอาเจเลยเดอายุนอกกุไล่ปีรอขันธ์ธาตุนี่เดอาเจมีสิอายุนี่ขันธ์ธาตุนาอายุนี่ขันธ์ธาตุ ภาษาอายุนี้ขันธ์ธาตุกูอดุอายุนี้ขันธ์ธาตุนั่นลงตาบอดที่สิอายุนี้ขันธ์ธาตุที่อายุนี้ขันธ์ธาตุเนี่ยปกโกจารอกามาตุคลิกานิยอกาสุเดอเจเนที่อเจงาเบโดมาปอนังโรบุเดมิวเตียเดเอริโรตการกามามยากามาตุคลิกานิยอกาสุเดอเจงาตุขาเวทนาดิขันธ์ธาตุเนี่ย ดุขาชีเย็นดุขาด้วยเลยแม่เอรีดอดุขาชีเย็นดุขาชีเดวิปัสสนาโยกีปกุริจารออคุกาเดกาดุขาสิริยาจีเจียอาทุเดปกุริจารออคุกิสุปังกาลามาดุขาเสียคำปีรอโยธบาวานันทบาวุธบาวัดเดสาวุญญาเร ดูข้าเสียบุตรยามาเจียมาเจียมาอาทุกเดบุกุจารอตุรุกาอายุนาโกไล่ปีรอตุข้าเวรนาดิขันซาเดอนาคกาลาจาริสุดูข้าจีเจนีตุยรอเมเปดูข้าเนตุยยามเลเดตเลยสานดูข้าเนเปจาดูข้าเนงเยดูข้าเนตุยยาลิเมเดกาดกามามยาเอริโรดกาดกามามยาที่อายุชาวบ้านเอาไล่นี่เด ปกุริจาวิสุญญาสวาปยากรมญาจิกากามตุคลิกานิโยกาสุเดอเจเนเบโรมะมะปอนังโลเอริโรกามตุคลิกานิโยกาสุเดอเจนสุรากาเบโรมะมะปอนังโลหูเอริโรตกาดกามามยา ยุนังโอติยันติมติโลชิโลชิยันเพตการกามามยาขณะลาบายุนันนบาเปียดอมเอสโลชิยันเพอนาคกาลาจาวิโสยันดูกาจีเจนเดตุยรอเมเอริรอยุนังโอมีเอาสุยาอากุมโนตาตาดงลาบายาเกโรเตยาลุเยโลกุโดกัมปอลาโรกุโดกันโนปอบาเลตานะนี่เนี่ยยองเยตินติเนจ ยันนี้ชาวนาอีทโลชิยันเพียงโกลังโกปยานยาลีเมเอริโรตการกามามยา
Aku dengar cakap kan ayam cakap aku dengar kemana dia eh tu kau ni ada kanzan ni dia aku ajar dia ajar dia dia hobi dia mabo eh ni do ajar dia ajar dia dia hobi dia eh kanang apa yang nana pati do mesu do dengar kemana dia liu dani malado bu asin corari larari malado bu anani murari tenari malado bu ayarari cuci ayarari malado bu aku adui ni malado bu eh ni do Anda purusa agam yang ada, yang nampi pada bawa sesuatu materi, pokoknya cari solusinya. Karena ngapa yang nana papi domai suro, dengar kemana niatnya le niatnya biar kurang niatnya, dengar cakap kah ayam cakap hatinya, niatnya le milang lima, naga le milang lima, nakangga le milang lima, bezaga le milang lima, ko adui ga le milang lima, nalong zaboh disega le mil. ลองเลยแม้แต่เอริโรอันดาปุรุเซอกามยากาโดยงนามผิดเปตบาวะติสสาโกอุปาทานยุคเลยงมามะตินานและนามามะติตะเถงะแม่ตะเถงะโพเลมะยามะยะเลปุคคโจไปโซยะขะนังงาบายงนานะปะเป็ดโดเมโซรอโกลายะมะกะดิโกเมนโนเมโกลายะมะกะดิโกเมนโนอันดาปุรุเซอกามยาเมสิกาเลสาติผิดเลยเมนากาเลสาติผิดเลยเม ไอ้ดิรอยุคดิกาผ่องเปลี่ยนลาเลยแม้ปฐวีฎักกะตะแม้ปกโกอาโบฎักกะตะแม้ปกโกวายุฎักกะตะแม้ปกโกดัจจีนีบากะโดตบาบากะตะเลยแม้ปฐวียุคกะตะโดแม้ดอขันนาฎัจจีจ่องลาเดตินลาเดเมริไคลาบิเมริไคลาเดโกกะนังลีกะหญ่นไลเลยแม้งาโดเมริไคลาบิงาโกจีกะโดตินลาบิ งาโรติยารอมาเวลุนังลีกาหญ่นไล่เมโกนันลีกาหญ่นไล่เตกะเวทนาตะนากูตวาบิเวทนามาอุปาทานผิดตวาบิเวทนามาชาติผิดตวาบิเอริรอโกลายะมะกะดิ ขันธ์5ก็บอกว่าเวทนาอยู่ก็อยู่มาเนี่ยมาตื่นน่ะมาเนี่ยมาดิอุปาทานยุ่งได้อยู่มามาดิတော့ขันธ์5ผิดตัวรู้ชื่อเพียงอเปรลีบาทิ้นไปတော့ไปตาผิดတော့แม้ญัสสีกามีหลองเนาะแม้ญินไล่แม้ตะกะตะกะมาเนี่ย อธิกาลาตรงนั้นนินทาได้อเมญนี่อติเรเยเรเมญโลเยเรติถาได้อติเรเอริรอโกลายะมะกะติโกเมญเลยเมเบลุเมญมะเลยเยเรอายุเนปอลาเลยเมออดาจีกาเยเรบาลาเมจีบาลาโลเยโรปัญญาตื่นไลไปเยมาอุบารัมผิดตวาไปเยมาซวยตวาไปเยมาซวยตวาโดเยเดกะบาริสิเลงาริสิมาเบลุปัญญา อายุปอลาลิเมงาลิปอลาบิโซโลชิยะเพดะกะระกะมะมะอะเตกาลาดงาดากะงะปะเพดากะงะตะลอกเพดากะงะญินเพดากะงะคูเวโลเอดิโลอะเมเอดิโลเตถาเดอะติริอะเมเนยีเดกะงาปอลาบิโซโลชิยะเพดะกะระกะมะมะงะคูเวงะยัมเพกะกะเรเพงะตะลอกเพงะจินเพโลเอดิโลปัญญาเตไลปิโซ ยังอาตมามยานางอาเพียญัสสีเตเมชะตะเพียนเลตะตวยยุคกะเรงาทองนางกะเรตะติงขัญญาเอริเวทนาโกตะนาผิดตวาดิอุปาทานยุคเลยุคมะเมตินานและนามะเมติผิดตาและมะติผิดตาและมะติตะภาวะติสสาและมะติเอญัสสีกะเลมีหลองตวาญาเมญัสสีกะมีหลองเลตะราตะมโหเตโบนากะมีหลองเลโอเมตะกะระกะมา อเดกาลาดงาสัมเมนมิฑันสัมเมนมิฑานิเลดีโอทานิลองสปีฑานานิตายาโรทุกขเวทนาดิขันธาธาเดอายุเนดีอายุเนดอมะลาโรโกปิฏฐาเดอาสิงนกานิดีอาสิงนกานะมะกาวเนอาสิงนกานิดีอาสิงนกานิปิฏฐาโดเตกานิเซเซจะเวโซดอมะกาวเนอาตานกาหยอกยาเดลองสปีฑาตัมเบสัมเม ตมิสัมเบโสจายามะมะโหโกเบตานิจายามะเลเดขวีตานิเวตานิเจตานิเบตานิไสตานิโนอา
ဒီအသံနေကြာရလိမ့်မယ်အဲ့ဒီတော့ငဘုံတုံးကပညာအသိပညာအမြင်ဥပါဒာယုံတဲ့ယုံမှမသိနာဣအာယုံမှလည်းမသိပြစ်တာမသိပြတ်တာမသိတော့ကိုသိတာတဲ့အသိတွေငဘုံတုံးကကိုယ်အော်သံကြလို့ကိုယ်ကိုသိတာတဲ့အသိတွေ เจออ้อซานจาโลเจโกติดาเดอติเดนัวอ้อซานจาโลนัวโกติดาเดอติเดเอรีอติเดกะลาเลเมโกลายามะกะดิโกเมียยะรอเมจายะรอเมตะกะดะกะมะญาควีซานจาไลปิโซโลชิยะยุติกะเลผ่องปัญลาโลมะคันตาเดเตียรีตุ่ยเดบี မခန္ဓာတွေတရားတွေတွေ့နေတော့ကိုယ်လာရမကတိအဲဝေဒနာတွေကိုတဏှာကုနေပြီဝေဒနာတွေကိုမောဟဖုံးလာပြီအမလေးနာလာကြီးအမလေးအောင်လာကြီးတရားတော့မှာပဲအော်ဟဲ့လာလို့ဝေဒနာဘောကိုမောဟဖုံးလွာလာပြီမောဟဖုံးလွာနေတာအတဏ္ဍနာနဲ့မှန်လိုက်လိမ့်မယ်ဘယ်လိုမှန်မလဲတဲ့ခွေးသံကိုကြားလိုက်လိမ့်မယ်ဝေသံကိုကြားလိုက်မယ်ဒီခွေးသံပါလာဒီဝေသံကြီးကလည်းဆိုးလာပါလားအာယုံနဲ့ကိုပေါ်လာ အလာနေနာနေဒီမှလိုက်လိမ့်မယ်ဘေးကလူကတော့ကြားတာမဟုတ်ဘူးကိုနားရမယ်ကတိကိုမြင်ရမယ်ကြားရလိမ့်မယ်ဝက်သံကိုကြားလိုက်လို့ဒါကဝက်သံမလားအခံရခဲ့လို့ဝက်ကိုဥပါဒံဖြစ်သွားလိမ့်မယ်ဝက်ကိုနာငါညှို့လိုက်လိမ့်မယ် အဲ့ဒီတော့နာကဝက်ကိုညှို့လိုက်လို့ရှိရင်ဝက်မှာသာပြီးဖြစ်ပြီးတရားဒကမများနာကလည်းမိလောင်လာပဲနှာခေါင်းကလည်းမိလောင်လိမ့်အောင်မယ်တရားဒကမများအတိတ်ကာလတုန်းကမှွေးဒါလေးနာနာလေးသင်းနာလေးကိုအဲနတ်သရစီနတ်လေးဒေါနာကလေးအဲ အမွေအနန္တလာလီတွေကိုအဲနမ်းပြီးတော့အာယုန်နေခံစားတာတဲ့ဒုက္ခဝေဒနာတွေခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုတော့တရားဒကမများအဲ့ဒီအမွေအနန္တလာတွေကမလာတော့ဘူးဘယ်ဟာဒီလာမလဲတဲ့ပုံစောနန္တာတွေချင်းစောနန္တာတွေဟောင်းသောဟောင်းစောနန္တာတွေမခံစားတဲ့အနန္တလာတွေပဲ အဲ့ဒီလိုမခန္ဓာတဲ့အနာနေလာပြီဆိုလို့ရှိရင်ပြဒါကြီးကလည်းပုံစောနာမလာလို့ဥပါဒံဖြစ်နေမယ်ယုံမှန်းနဲ့မသိနာမှန်းနဲ့မသိပုံစောနာနာကြီးကိုစွဲသွားတော့အဲတရားဒကမများကိုလာရမကတိကိုမြင်ရတော့မယ်ဝေဒနာကိုတဏှာကုသွားပြန်ပြီဒုက္ခဝေဒနာကိုတဏှာကုသွားပြန်ပြီဒီပုံစောနာနာကြီးကိုဥပါဒံဖြစ်သွားပြီဥပါဒံဖြစ်သွားတော့ ကိုယ်လာရမကတိကိုနန်လေးကသင်ညာပေးလိုက်လိမ့်မယ်ဒီလေးပုံစောနန္ဒာကြီးကဘာသေးကောင်းလဲကြွက်သေးကောင်းပုပ္ပါလာကျက်သေးကောင်းပုပ္ပါလာလို့ကြွက်သေးကောင်းဘုံကဲလို့သင်ညာပါသွားပြီဆိုရင်ကျွဲမာသာတိဖြစ်ပြီကျက်သေးကောင်းဘုပ္ပါလာလို့သင်ညာပါသွားပြီဆိုရင်ကျဲမာသာတိဖြစ်ပြီအဲ့ဒီတော့တရားဒကမများခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုလို့ရှိရင်ပြဥပါဒံယုံကိုသိရင်သိယုံနာ ကွယ်ရင်ကွယ်ပရမပညာကိုသိရင်သိမသိလို့ရှိလို့ရှိရင်ပြဒကာဒကမများခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုမျက်စိကလည်းမိလောင်နေနားကလည်းမိလောင်နေနှာခေါင်းကလည်းမိလောင်နေပါးစပ်ကလည်းမိလောင်နေကိုယ်အတွေ့ကလည်းမိလောင်နေနှလုံးသဘောသိစိတ်ကလည်းမိလောင်နေအဲ့ဒီတော့တကားချောက်ပေါက်ကအာယုံချောက်ပါးကပြဒကာဒကမများနှာခေါင်းကလည်းမိလောင်တာပဲအဲပါးစပ်ကလည်းမိလောင်လိမ့်အောင်မယ် ဘယ်လိုမိလောင်လဲတဲ့ငကိုတုံးကတရားဓမ္မများစိတ်သားဓာတ်ထားတဲ့စိတ်တွေစိတ်သားဓာတ်ထားတဲ့စိတ်တွေစိတ်သားဓာတ်ထားတဲ့စိတ်တွေဝက်သားဓာတ်ထားတဲ့စိတ်တွေဘယ်သားဓာတ်ထားတဲ့စိတ်တွေစိတ်သားဓာတ်ဝက်သားဓာတ်ဘယ်သားဓာတ်ငါတလောက်ဒီဓာတ်ဓာတ်ခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုရင်ပထဝီဓာတ်ကလည်းနှုတ်မိ အာဘောဓာတ်ကလည်းနှုတ်မိဝါယောဓာတ်ကလည်းနှုတ်မိဓာတ်ကြီးလေးပါပြတ်တော့မယ်ဓာတ်ကြီးလေးပါပြတ်တော့မယ်ဆိုတော့အင်အားတွေလည်းယုတ်သွားပြီအဲ့ဒီအချိန်ခါမှာစိတ်ကလေးကဖြစ်ပေါ်လာလိမ့်မယ်ကိုလာရမကတိကိုပြတ်ပေါ်လာလိမ့်မယ်ဘယ်လိုပြတ်ပေါ်လာမလဲတဲ့ငကိုတုံးကစိတ်သားစွပြုတ်ကလေးစားလို့ရှိရင်အားရှိတယ်လို့ခေါ်တယ် အားရှိတယ်လို့ထင်နေတဲ့စိတ်တွေရေဝူလေးကိုတောက်လိုက်လို့ရှိရင်အားရှိတယ်လို့ဖြစ်နေတဲ့စိတ်တွေဖာလူသားလေးကိုတောက်မယ်ဆိုရင်အားရှိတယ်ဆိုတဲ့စိတ်တွေအဲ့ဒီတော့ဓာတ်ကြီးလေးပါပြတ်တော့မယ်ဆိုတော့နှုံလာတဲ့အချိန်ကမှ
aku nengah kena dinyong eh dinangah je erin cilai bala lule madiri madiri do daji liba nongda bisuloce aku neng ngasipa supju gelu salai luci nempi agong la mabala luna lega nyolai lima erido dagar gamanya nyesi teme syade bi ledadua yoga di ngadau nangadi dati chobjau pipi telu nyatwa bia hore erido sita kena lina bia ตะการกมามญาอะคูตะการกมามญาตะกาชอบปอกกะอายุชอบบะสาติเตียจีฮอจะซุมมาโอวาระเปียะเดอานิเซนอโจจองอะคูกอรมามญาสวะพะยาปารณาจีมีเดฉิงคาปะมะทาวิปัตตนาเตียจิญญาอาทุจาปิรอติสสาลีวาเตียรอมญาจีญาจาปิโตตะอะวานีดิตะรากานีดิอนาคานีดิยะหันดามาจีดิยะหันดาจีดิภิไนญาวาสีโรนอตะรี